ဒီမေတ္တာတော့ဆိုတာရွတ်ဖတ်နေဖို့တဲ့ရွတ်ဖတ်ပြီးတော့စဉ်းဉဏ်စဉ်းစားပြီးကိုယ်တိုင်လိုက်နာကျင့်သုံးဖို့ဆေးဆိုတာတောက်တယ်တောက်ရအာဇေပဲဖြစ်ဖြစ်ယောဂပြောင်းတဲ့ဆေးပဲဖြစ်ဖြစ်ဆေးဆိုတာတောက်အောင်ဆေးစားဖတ်ပြီးတော့ဒီဆေးလေးကကောင်းလိုက်တာလို့ဆိုပြီးမတောက်ဖဲထားပါအကျိုးမှရအောင်အခုမေတ္တာတော့ဆိုတာရွတ်နေုံနဲ့အကျိုးမရဘူးရွတ်ဖတ်နေုံနဲ့ရွတ်ဖတ်ပြီးတော့ဘာလို့ကလောကလူသားတွေကပရိစ္ဆာရွတ်လိုက်တာနဲ့ကိစ္စပြီးတယ်လို့ထင်နေကြတယ်နော်အပေါ်ယံလေးကိုစဉ်းစားကြတယ်အလေးနဲ့ထားကြရမှာဒီလိုမဟုတ်ဘူးရွတ်သားရမယ်ဖြောင်းမရမယ်မေတ္တာမပြတ်အောင်ရွတ်သားမှုကသိရေးချင်မယုံမသားလောက်လိုက်ရင်မေတ္တာပြတ်သွားတယ်ဒါထုံးလောကမှာမယုံမသားလောက်တာကိုအကြောင်းပြပြီးမေတ္တာပြတ်ကြတယ် mutual respectချင်းချင်းပြန်လန်းလေးစားမှုတွေပြည့်ရင်းသွားတယ်။ဒါကြောင့်ဝိမေတ္တာတော့မှပြောတာ။တက်ကောဥစုစာသူဥစုစာရိုးသားပါဖြောင်းမတ်ပါဒီလိုဆိုလို့ရပေါ့နော်။အဲ့တော့ရိုးသားဖြောင်းမတ်မှုကမေတ္တာတည်ဆောက်ဖို့အတွက်သိအရေးပါလို့လူတွေကလွယ်လွယ်ကူကူတော့မေတ္တာပို့ပါလေတတ္တဝါတွေချမ်းသာကြပါစေချမ်းသာကြပါစေဒီလိုမေတ္တာပို့အဲ့ဒီလိုမေတ္တာပို့ရုံနဲ့အောင်မြင်မှုရမှာမဟုတ်ဘူးမေတ္တာဆိုတာကိုယ်တိုင်လိုက်နာကျင့်သုံးဖို့လိုအပ်တယ်ကိုယ်တိုင်လိုက်နာကျင့်သုံးဖို့ဆိုရိုးသားအစွမ်းကုန်ရိုးသား